အားလုံးပဲမင်္ဂလာပါ UK Mystery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Netherlands ရဲ့လေဝဲစင်နီးပြ Frandi Boer ပေါ့ဒီတော့ကလေဝဲစင်ရဲ့ကန်တော်ဝင်နောက်ခံလူဟောင်းဖြစ်တဲ့တဘိုးက Czech Republic ကိုရှုံးနေခဲ့တဲ့ပွဲအပြီးမှာလေဝဲစင်အသင်းရဲ့နီးပြရာထူးကနှုတ်ထွက်သွားခဲ့ပြီဖြစ်ပါတယ်။52နှစ်အရွယ်ရှိတဲ့နောက်ခံလူဟောင်းက Netherlands အသင်းကိုယူရိုပြိုင်ပွဲအပြီး2022ကမ္ဘာဖလားပြိုင်ပွဲထိတာဝန်ယူဖို့သဘောတူထားပေမဲ့ Ronald Koeman လက်ထက်တဲကနေစတင်တာဝန်ယူခဲ့တဲ့ဒီအသင်းကိုယူရို2020စေပြိုင်ပွဲမှာအနည်းဆုံး semi final ရောက်ရှိအောင်စွမ်းဆောင်နိုင်ခြင်းမရှိလို့သူ့အနေနဲ့ယာဒူးကနှုတ်ထွက်ဖို့ဆုံးဖြတ်ခဲ့တယ်လို့ Netherlands ကထုတ်ပြန်ကြေညာခဲ့တယ်။ Croatia နဲ့ပွဲမှာခြေစွမ်းပြကူးသွင်းခဲ့တဲ့ Spain လူဝေးစင်တိုက်စစ်မှု Alvaro Morata ကတော့ Spain ကစားသမားတွေထဲမှာ Euro ပြိုင်ပွဲအတွက်မှာဂိုးများဆုံးသွင်းသူဖြစ်လာပါတယ်။ Morata ကလက်ရှိမှာ Spain လူဝေးစင်အသင်းရဲ့အဓိကခံတော်ဝင်တိုက်စစ်မှုအောင်ဖြစ်တဲ့ Fernando Torres တင်ထားတဲ့ Euro ပြိုင်ပွဲသမိုင်းတစ်လျှောက်သွင်းကိုအများဆုံးစံချင်ဖြစ်တဲ့၅ခုနဲ့တူညီခဲ့တာပါ Morata အနေနဲ့ဒါ Spain Lewis အသင်းမှာဖန်တီးမှုတွေကိုအများဆုံးဖြုံးတီးသူဖြစ်ဝေဖန်ခံနေရပေမဲ့ Spain Lewis အသင်းအတွက်ကစားတဲ့ပွဲပေါင်းအနည်းငယ်အတွက်မှာပဲ Torres ရဲ့စံချင်ကိုရယူနိုင်ခဲ့တာပါသူ့အနေနဲ့ David Villa က၄ခု Cesc Fabregas နဲ့ David Silva က၃ခုတို့ကိုကျော်ပြီးတော့ Fernando Torres နဲ့အတူ Euro ပြိုင်ပွဲသမိုင်းတစ်လျှောက် Spain အတွက်ဂိုးများဆုံးသွင်းသူလည်းဖြစ်လာပါတယ် Portugal ရဲ့ Lewis အသင်းတိုက်စစ်မှု João Félix ကတော့ Belgium နဲ့ကစားခဲ့တဲ့ပွဲမှာဒဏ်ရာရရှိခဲ့လို့သူ့အနေနဲ့အနာယူရတော့မှာဖြစ်ပါတယ်။ခြေချင်းဝင်တန်ရာရရှိခဲ့တဲ့ဖိလစ်အနေနဲ့အဲ့ဒဏ်ရာကိုခွဲစိတ်ကုသရဖို့ရှိလို့တလားလောက်အနာယူရတော့မယ်လို့ဆိုတဲ့ယူရိုပြိုင်ပွဲပွဲစဉ်တစ်လျှောက်ပေါ်တူဂီသဲမှာပါဝင်ကစားကွင်းရရှိခဲ့ခြင်းမရှိပေမဲ့နောက်ဆုံးပွဲစဉ်မှာသူပါဝင်ခဲ့တဲ့ဒါပေမဲ့လေခြေချင်းဝင်တန်ရာရရှိခဲ့တဲ့ကြောင့်သူဟာလယ်ဝေးစဉ်အသင်းကအပြန်တလားခန့်အနာယူရတော့မှာလည်းဖြစ်တယ်။အပြောင်းရွှေ့တွေဘက်ကိုကြည့်မယ်ဆိုရင်တော့ Juventus ကသူ့ရဲ့ Colombia တောင်ပံကစားမ1 Cuadrado ကိုစာချုပ်တစ်ကမ်းလာလိုက်ပြီဖြစ်ပါတယ်။33နှစ်ရရှိတဲ့ Cuadrado က2022ထိစာချုပ်ကျန်နေဒါပေမဲ့ Juventus အနေနဲ့သူ့ရဲ့ဝါရင်တောင်ပံကစားမကိုဖြစ်ရင်နောက်ထပ်စာချုပ်သက်တမ်းနှစ်နှစ်ထိသက်တမ်းတိုးဖို့နဲ့အနည်းဆုံး100တီသက်တမ်းတိုးပြီးအသင်းမှာဆက်ထားဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။ Real Madrid နဲ့ Manchester United ကနေအပြောင်းအလဲတွေဖြစ်လာနိုင်တဲ့နောက်ခံလူ Rafael Varane ပေါ့။ Varane ရဲ့အပြောင်းရွှေ့ကိုအားလုံးနဲ့သိတယ်။ဒါ Rafael Varane ကအသင်းမှာဆက်ရှိမလား၊ထွက်ခွာသွားမလား၊စာချုပ်တိချုပ်ဆိုမလား။ Euro ပြိုင်ပွဲအပြီးမှာသူနဲ့သဘောတူညီမှုရဖို့ United ကကြိုးပမ်းနေတဲ့အချိန်သူကိုယ်တိုင်ကလည်းအနာဂတ်ကို Euro ပွဲအပြီးမှာဆုံးဖြတ်မယ်လို့ဆိုထားတယ်။အချိန်နဲ့မှာပဲပြင်သစ်ကဟိုတနေ့က Switzerland ကိုမထမပဲရှုံးနိမ့်ခဲ့ပြီးမှာ Varane ရဲ့အနာဂတ်တွေပုံမလှုပ်ခတ်လာတယ်။ Varane ကတော့လက်ရှိမှာ Manchester United နဲ့ Real Madrid ကြားမှာသဘောတူညီမှုတစ်ခုရရှိထားတယ်လို့ယုံကြည်လျက်ရှိနေသလို Marca နဲ့ AS က Spain သတင်းစာတွေမှာတော့ဒီနှစ်သင်းကြားမှာပြောင်းရွှေ့ကြီးတစ်စုံတရာသဘောတူထားတယ်လို့လည်းဆိုထားတယ်။28နှစ်အရွယ်ရှိတဲ့ပြင်သစ်နောက်ခံလူကတော့စာချုပ်သက်တမ်းက2022မှာဂုဏ်ဆုံးမှာဖြစ်ပါတယ်။ Barcelona အသင်းကတော့လက်ရှိမှာယူရိုမှာဒဏ်ရာရပြီးတော့အသင်းကိုပြန်လာတဲ့ Ousmane Dembele ကိုစာချုပ်သစ်ချုပ်ဆိုဖို့လုပ်နေပါတယ်။၄နှစ်စာချုပ်ချုပ်ဆိုမှာဖြစ်ပြီးတော့ Dembele ကိုလက်ရှိရရှိနေတဲ့လောက်ခလာစာရဲ့တဝက်နဲ့ကမ်းလှမ်းထားတာပါ။ Dembele ကလည်း Varane လိုပဲစာချုပ်သက်တမ်းတစ်နှစ်ပဲကျန်တယ်။သူ့အနေနဲ့အသင်းကထွက်ခွာသွားဖို့စဉ်းစားထားပေမဲ့ဒဏ်ရာပြဿနာတွေများစွာရှိတဲ့သူကိုခေါ်ယူမဲ့ကလပ်တွေကစဉ်းစားနေကြဆဲဖြစ်တယ်။ Dembele ကိုယ်တိုင်ကတော့ Barcelona နဲ့ Ronald Koeman အသင်းမှာဆက်ရှိခြင်းနဲ့ဒါပေမဲ့လည်းလောက်ခလာစာ50ရာခိုင်နှုန်းရှော့ချထားတဲ့ကံလာမှုကတော့သူ့အနေနဲ့စဉ်းစားဆုံးဖြတ်ရဖို့ခက်နေဆဲဖြစ်တယ်လို့ဆိုပါတယ်။ Barcelona ဘက်ကတစ်ချိန်တည်းမှာပဲနောက်ထပ်ညာနောက်ခံလူဖြစ်တဲ့ Sergio Roberto ကိုလည်းတက်တန်းနှစ်နှစ်တိုးဖို့ကံလာလိုက်တယ်။လက်ရှိအနေထားအရ2022မှာကုန်ဆုံးတဲ့တစ်နှစ်ပဲကျန်တဲ့အချိန်မှာ Barcelona ကစာချုပ်တက်တန်းနှစ်နှစ်နဲ့သူ့ကိုကံလန်ထားတယ်။ဆော်ပိုင်းတော့ကတော့ Ronald Koeman အပါဝင် Barcelona အသင်းတာဝန်ရှိသူတွေက Sergio Roberto ကိုထွက်ခွာခွင့်ပေးဖို့ဒါမှမဟုတ် Manchester City အပါဝင်ကလပ်အသင်းတွေကိုရောင်းချဖို့စဉ်းစားထားပေမဲ့ကလပ်အသင်းဘက်ကသူ့ကိုအသင်းမှာဆက်ထိန်းထားဖို့အလိုရှိတာကြောင့်စာချုပ်တက်တန်းနှစ်နှစ်ကမ်းလှမ်းမယ်လို့ဆိုပါတယ်။ဒါက Spain လေဝေးစင်အသင်းရဲ့ Olympic ပြိုင်ပွဲကိုဖြစ်ရင် Barcelona ကကစားမ3ယောက်ဆုံးရှုံးဖို့ရှိပါတယ်။ဂျပန်နိုင်ငံ Tokyo မြို့မှာကျင်းပမယ့် Nuyadi Olympic ပြိုင်ပွဲရဲ့ဘလုံးပြိုင်ပွဲမှာ Spain လေဝေးစင်အသင်းအတွက် Barcelona ရဲ့နောက်ခံလူ Eric Garcia ညာနောက်ခံလူ Mingueza နဲ့ကွင်းလေကစားမ Patri တို့က Spain ကိုစားပြု
သွားရောက်ရှင်ပြိုင်မှာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်ရဲ့လူငယ်ကစားသမားမေဆန်ဂရင်းဝူးကယူရို2020အတွက်အင်္ဂလန်လွေစင်နဲ့ရွေးချယ်ခံရပြီးမှဒဏ်ရာပြန္တနာကြောင့်နှုတ်ထွက်ခဲ့ရတယ်မေဆန်ဂရင်းဝူးကသူ့ရဲ့မိဘတွေမွေးဖွားရာဂျမေကာကနေဂျပန်ကနိုင်ငံကိုစားပြုကစားဖို့ကမ်းလှမ်းခြင်းခံရတယ်အသက်19နှစ်ပဲရှိတဲ့ဂရင်းဝူးကိုယ်တိုင်ကအင်္ဂလန်လွေစင်အသင်းအတွက်ဆက်ကစားမလားဒါမှမဟုတ်ဂျမေကာတပ်ပဲရွေးချယ်မလားဆိုတာကိုစဉ်းစားဆုံးဖြတ်ရပွဲရှိနေပါတယ်ယူနိုက်တက်ရဲ့ဝိုင်ရင်ကိုယ်သမားဒါဗစ်ဒဟေယာကနေလေရီယာတီမှာအသင်းနဲ့လမ်းခွဲရပွဲရှိတဲ့ကလပ်တဲမှာဆက်နေခြင်းနဲ့လို့ဆိုထားပေမဲ့လေသက်30ရွယ်ရှိတဲ့တခဲရအနေနဲ့စာချုပ်တတန်နှစ်နှစ်ကျန်တဲ့ချိန်သူ့ကိုခေါ်ခြင်းတဲ့ကလပ်တွေရှိတယ်အဲ့ကလပ်တွေကတော့လက်ရှိမှာအီတလီကဂျူဗန်တက်စ်အင်တာမီလန် AC မီလန်အသင်းအပါအဝင်လာလီဂါကဘာစလိုနာနဲ့အတ်လတီကိုမက်ဒရစ်သင်းတွေဖြစ်တယ်လို့ဆိုထားသလိုသူကိုယ်တိုင်ကလေမန်ချက်စတာယူနိုက်တက်ကထွက်ခွာခဲ့ရင်စပိန်လာလီဂါကိုပြောင်းဖို့များတယ်လို့သူ့ရဲ့အေဂျင့်ကတစ်ဆင့်ဆိုထားခဲ့ပူပါတယ်ဒါလက်ရှိမှာတော့မန်ချက်စတာစီးတီးအသင်းကသူ့ရဲ့အသင်းကောင်းဆောင်နောက်ခံလူဖာနန်တီညိုကိုတက်တန်းတိုးလိုက်ပါပြီဘိုးနောက်ခံလူအဖြစ်ရောကွင်းနဲ့ကစားမအဖြစ်ပါနှစ်နေရာလုံးကောင်းကောင်းကစားနိုင်တဲ့ဖာနန်တီညိုကိုကလပ်သင်းကတစ်နှစ်တက်တန်းတိုးလိုက်တယ်36နှစ်ရွယ်ရှိတဲ့ဖာနန်တီညိုဟာမန်စီးတီးအတွက်အရေးပါသူဖြစ်လို့ဖတ်ဂွာဒီယိုလာကိုယ်တိုင်ကတက်တန်းတိုးဖို့တောင်းဆိုခဲ့တာကြောင့်နောက်ဆုံးမှာတော့သဘောတူခဲ့တယ်လို့ဆိုထားတယ်မန်စီးတီးအနေနဲ့လီးစ်ယူနိုက်တက်ကိုအငှားချထားတဲ့သူတို့ရဲ့လူငယ်ကစားမဟာရီစင်ကိုအသင်းကိုပြန်ခေါ်ဖို့လုပ်နေတယ်ဟာရီစင်ဟာလီးစ်ယူနိုက်တက်မှာ300ပြည့်အငှားသွားကစားနေသူဖြစ်တယ်လီးစ်ကသူ့ကိုပေါင်15သန်းနဲ့အပိသက်ခေါ်ဖို့လုပ်နေတဲ့အချိန်မန်ချက်စတာစီးတီးကတော့ဒီပြောင်းရွှေ့ကိုတားဆီးထားတယ်ဆိုတဲ့ report တွေလည်းရှိတယ်ဒါပေမဲ့ကစားမကိုယ်တိုင်ကမာဆယ်လိုဘီယာဆာရဲ့အသင်းမှာကစားကွင်းရဖို့နဲ့စီးတီးမှာပါဝင်ကစားကွင်းရဖို့အခြေအနေမရှိလို့လီးစ်ကိုအပိသက်ပြောင်းဖို့ကသာစိတ်ဝင်စားလျက်ရှိတယ်လို့ဆိုထားပါတယ်အပြောင်းရွှေ့ဈေးကွက်မှာမထင်ပတ်ဘဲနဲ့မထင်မရှားကစားမတွေကိုခေါ်ယူကြိုးပမ်းနေတဲ့အာစနယ်အသင်းကတော့လက်ရှိမှာဘန်ဖီကာရဲ့နောက်ခံလူနူနိုတာဗာရက်စ်ကိုခေါ်ယူဖို့သဘောတူညီမှုရရှိသွားပါပြီ။ Fabrizio Romano ရဲ့အဆိုအရယူရို၈သန်းနဲ့သဘောတူခဲ့ပြီးတော့အပိုထပ်ဆောင်ငွေအဖြစ်နောက်ထပ်ယူရို၇သန်းစုစုပေါင်းယူရို၅သန်းပတ်ဝန်းကျင်နဲ့ဘယ်နောက်ခံလူတစ်ယောက်ကိုခေါ်ယူဖို့သဘောတူညီမှုရတယ်။ဒါအပြင်လူကွန်ကားလို့ခေါ်တဲ့ Anderlecht ရဲ့လူငယ်ကစားမအတွက်လဲအာစနယ်အသင်းကယူရို18.5သန်းအပြင်အပိုစုချင်းငွေ၄သန်းနဲ့သဘောတူညီမှုရတယ်လို့ဆိုထားတယ်။ဒီပြောင်းရွှေ့နှစ်ခုစလုံးဟာမကြာမီရပိုင်းအတွက်မှဖြစ်မယ်ဆိုပြီးတော့ Fabrizio ကအတည်ပြုထားသလိုအာစနယ်အသင်းကလည်းကစားမအသစ်တွေအမြန်ဆုံးရနိုင်ဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်။အာစနယ်ဘက်ကလက်ရှိမှာအသင်းရဲ့အဓိကကွင်းလက်ကစားမ Emery Smith Rowe အပါအဝင်လူငယ်ကစားမတွေကိုတက်တန်းတိုးပေးမယ်။ Eddie Nketiah, Joe Willock နဲ့ Reece Nelson တို့၃ယောက်ကိုတော့ရောင်းထုတ်ဖို့ပြင်ဆင်နေတယ်။ချိန်ထဲမှာပဲခံစင်မှု Rock Holding ရဲ့အနာဂတ်ကလည်းမရေရာသေးတဲ့အချိန်ကမ်းလှမ်းလာမယ်ကမ်းလှမ်းမှုတွေကိုစိတ်ဝင်စားကြောင်းနဲ့ပေါင်တန်း30လောက်ရရင်ပြည့်လက်ခံစဉ်းစားသွားမယ်လို့ဆိုထားပါတယ်။အာစနယ်ရဲ့ဂန်ဝင်အသင်းကောင်းဆောင်ဟောင်းပက်ထရစ်ဗီယာရာကတော့ခရစ်စတယ်ပဲလစ်အသင်းရဲ့နီးပြားသစ်ဖြစ်လာပြီးဖြစ်ပါတယ်။ခရစ်စတယ်ပဲလစ်ကအစောပိုင်းတုန်းကဖရန့်လမ်ပတ်အပါဝင်ဘရစ်ရှာဒော့မန်ရဲ့နီးပြားဟောင်းလူစီယန်ဖာတို့ကိုပါဆက်သွယ်ခဲ့တာပါ။ဒီကြားထဲမှာလမ်ပတ်အက်ဒီဟောင်းနဲ့ဒါဒော့မန်နီးပြားဟောင်းတို့နဲ့အဆင်မပြေဖြစ်ခဲ့တဲ့နောက်ပက်ထရစ်ဗီယာရာကိုယ်တိုင်ကခရစ်စတယ်ပဲလစ်အသင်းရဲ့နီးပြားရာထူးကိုလက်ခံစဉ်းစားခဲ့ပြီးတဲ့နောက်နောက်ဆုံးမှာသဘောတူညီမှုရရှိလို့လန်တန်ကလပ်အသင်းရဲ့နီးပြားအဖြစ်ဗီယာရာကတာဝန်ယူဆောင်ရွက်တော့မှာလည်းဖြစ်ပါတယ်။ဒါကချက်ဆီအသင်းဘက်ကိုကြည့်ရင်တော့ချက်ဆီကဘာစလိုနာမှာပုံမှန်နေရာမရနေတဲ့ကွင်းလယ်ကစားမဖရားနစ်ကိုခေါ်ခြင်းနဲ့ဒီကစားမကိုဘာစလိုနာကမခေါ်ခင်ရက်ကချက်ဆီကခေါ်ယူဖို့ကြိုးပမ်းခဲ့တယ်။ဒါပေမဲ့လည်းအချိန်နီးအရဘာစလိုနာကအာထောနဲ့ဖရားနစ်တို့ကြားအလဲလဲပြုတ်လုခဲ့တဲ့အတွက်ဂျူဗန်တက်စ်ကစားမဟောင်းကိုဆုံးရှုံးခဲ့တယ်။ဒီချိန်မှာတော့ဘာစလိုနာအသင်းရှိကနေချက်ဆီကပြန်လဲခေါ်ယူဖို့ပြုတ်လုနေပြီးတော့ဘလူးပုံစံနဲ့ခေါ်ယူရမလဲကိုစားတီဆွေးနွေးသွားပွဲရှိရလို့ဆိုပါတယ်ချက်ဆီနေနဲ့တစ်ဖက်မှာဒါနီးပြရဲ့တောင်းဆိုမှုကြောင့်မာကော့စ်အလွန်ဆိုကိုရောင်းထုတ်ဖို့အစီအစဉ်မရှိတော့ဘူးလို့ဆိုထားတယ်တက်30ရွယ်ရှိတဲ့စပိန်နောက်ခံလူကိုအစောပိုင်းတုန်းကဘာစလိုနာအပါအဝင်စီးတီးကလပ်တွေကိုရောင်းထုတ်ချင်တယ်ဒါပေမဲ့မာကော့စ်အလွန်ဆိုဟာနီးပြအနေနဲ့ဘက်ကပ်ပလေးယာတယောက်အပြည့်ဘန်ချေးဝက်နဲ့အတူအသင်းမှာအရေးပါသူဖြစ်တယ်လို့ထုတ်ဖော်ပြောကြားခဲ့ပြီးတဲ့နောက်အလွန်ဆိုဟာအသင်းမှာဆက်ရှိတော့မှလည်းဖြစ်တယ်ချက်ဆီအသင်းရဲ့လူငယ်ကစားမကော်နာဂယ်လဂါကတော့ဝက်စ်ဘွန်းမှာပြီးခဲ့တဲ့ရာသီကအငှားသွားကစားနေသူပါဒီကစားပါလီကပုံမှန်အသင်းကြီးမှာနေရာရဖို့ခက်ခဲတဲ့အတွက်လာမယ့်ရာသီမှာအသင်းပြောင်းဖို့လုပ်နေတဲ့အချိန်မာဆယ်လိုဘီယာဆာရဲ့လီးစ်ယူနိုက်တက်ခရစ်စတယ်ပဲလစ်နဲ့နျူကာဆယ်အသင်းတွေကကမ်းလှမ်းထားပြီးတော့ချက်ဆီကတော့သူ့ကိုအငှားချဖို့ထပ်အပိသက်ရောင်းထုတ်ဖို့ကိုသာစဉ်းစားနေတယ်လို့ဆိုပါတယ်ဒါကလီဗာပူးအသင်းကလည်းလက်ရှိမှာပိုတိုရဲ့ဘရာဇီးကစားမဖြစ်တဲ့
Otavio ကိုခေါ်ခြင်းနဲ့ဘရာဇီးကွင်းလယ်ကစားမ Otavio က Gini Vinal ရဲ့နေရာမှာအစားထိုးခြင်းနဲ့အသက်26နှစ်အရွယ်ရှိပြီးပြီးခဲ့တဲ့ရာသီတုန်းကပေါ်တိုနဲ့တူချန်ပီယံလိမှာခြေစွမ်းပြကစားခဲ့သူဖြစ်တဲ့လီဗာပူးအနေနဲ့သူ့ရဲ့ရော်ကြီးစာချုပ်ပေါင်34တန်ပေးပြီးတော့အပိသက်ခေါ်ယူနိုင်ဖို့ကသာဆွေးနွေးနေလို့ဆိုပါတယ်လီဗာပူးဘက်ကလက်ရှိမှာဘိုင်ယန်မြူနစ်ကရောင်းထုတ်မယ်ဆိုပြီးသတင်းထွက်နေတဲ့ကင်စလီကိုမန်ကိုလည်းဆက်သွယ်ထားတယ်ဘိုင်ယန်ကယူရိုတန်90ရရင်ရောင်းမယ်လို့ဆိုထားတဲ့အချိန်လက်ရှိမှာတော့ကစားမကိုရိုင်းကပရီးမီးယားလိဂ်ကိုပြောင်းချင်တယ်ဒါပေမဲ့ဘိုင်ယန်မြူနစ်ဘက်ကအခုသတင်းပြန်ကြည့်တဲ့အခါကင်စလီကိုမန်ကိုသူတို့ဘက်ကတက်နိုင်ကြမရအောင်ထိန်းထားဖို့နဲ့2023မတိုင်မီထိသူတို့အနေနဲ့စိတ်ကြိုက်ကြီးရရှိမှသာရောင်းထုတ်သွားမယ်လို့ဆိုထားပါတယ်ရှိမှာတော့ Tottenham Hotspur အသင်းကလည်း Gareth Bale ကိုခေါ်ယူမှာမဟုတ်တော့ဘူးလို့ကြေညာလိုက်ပါတယ်။ဆိုပိုင်းတော့ကတော့ Spurs အသင်းက Gareth Bale ကို Real Madrid နဲ့ထပ်မံဆွေးနွေးပြီးတော့နောက်ထပ်တရားစီထပ်ငါးဖို့ကမ်းလှမ်းနေဆိုတဲ့ Britain သတင်းစာတွေရဲ့အဆိုကို Daniel Levy ကညင်းဆိုထားတယ်။ Gareth Bale ကိုယ်တိုင်ကလည်း Tottenham နဲ့သူ့ကြားမှာနောက်ထပ်အပိုတရားစီထပ်နေရမယ့်သဘောတူညီမှုမရှိဘူးလို့ဆိုခဲ့တာကြောင့် Gareth Bale တယောက် Tottenham ကနေ Real Madrid ကိုပြန်มาဖြစ်တယ်။ Tottenham ရဲ့တိုက်စစ်မှုဟောင်းဖြစ်တဲ့ Roberto Soldado ဘောထော်တန်ကို28တန်းနဲ့ပြောင်းလာခဲ့မှုတဲ့သူဟာလက်ရှိလာလီဂါကပဲဂရနာဒါအသင်းကနေလီဗန်တီကိုပြောင်းသွားတယ်။ဂရနာဒါမှာခြေစွမ်းပြတဲ့ဝါရင်တိုက်စစ်မှုကလီဗန်တီကိုပေါင်9သိန်းနဲ့ပြောင်းရွှေ့သွားတာလည်းဖြစ်ပါတယ်။ဒါကမှတ်မိကြလားပြီးခဲ့တဲ့ရပိုင်တုန်းကအေဗာတန်နီးပြတစ်ဖြစ်လာဖို့ရပန်းစားနေတဲ့ရာဖီယယ်ဗနီတက်စ်ကိုအေဗာတန်ပြိသက်တီကသူ့ရဲ့ကလပ်သီးနီးပြဖြစ်လက်မခံဖို့ချိန်ချောက်စာတွေပို့ထားတယ်။သူပြည့်လီဗာပူးနီးပြဟောင်းဖြစ်တဲ့ဗနီတက်စ်ကိုမင်းနေတဲ့အိမ်ကိုငါတို့တည်တယ်မင်းငါတို့အသိရဲ့နီးပြရာတို့ကိုလက်မခံနဲ့ဆိုပြီးချင်းချောက်စာတွေပို့ခဲ့တယ်ကန်ဆိုးစွာနဲ့ပဲမာဆေးဆိုင်ပူလစ်ရဲ့အဆိုအရအဲ့ဒီချင်းချောက်စာပြုလုပ်ခဲ့တဲ့အိမ်ဟာဗနီဒက်စ်ရဲ့အိမ်မဟုတ်ပဲချားအိမ်တအိမ်ဖြစ်နေတဲ့အတွက်ရဲတပ်ဖွဲ့ကတော့စုံစမ်းလျက်ရှိနေပြီးတော့ချင်းချောက်သူတွေကိုတရားစွဲဆိုပြီးတော့ပြစ်ဒဏ်ချသွားမယ်လို့လဲဆိုထားပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအာဇာဒင်းတွေကိုတင်ဆက်ပြပါအခုလိုမျိုးစိတ်ဝင်စားစရာအာဇာဒင်းတွေကိုနားဆင်နေတဲ့ကြည့်ရှင်တော့ UK Mastery ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့ပြောနေတဲ့ဒီကနေ့စီစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြည်